ိုက်စတာလူရှင်တော်အဖွဲ့မှလူရှင်တော်အောင်တော်ကလွဲလို့ဇန်နေအဖွဲ့ဝင်တွေကယာဒူအနာမစွန့်နိုင်သေးဘူးလို့ဟန်ငါကောင်လူရှင်တော်အဖွဲ့ဝင်ဖြစ်တဲ့လူရှင်တော်ပြည်သူကပြောကြားလိုက်ပါတယ်။ Five Star ကိုအောင်တော်လက်နက်များဖြင့်စီဒီယံဝင်ကြံအဖွဲ့သားများယာဒူအနာမစွန့်နိုင်သေးလို့ဆိုကလူရှင်တော်ပြည်သူကသူ့ရဲ့လူမှုကွန်ရက်ကနေပြောကြားလိုက်တာပါ။ Five Star လူရှင်တော်အဖွဲ့ဟာအောင်တော်အောင်မော်မြောက်ရှုံကြာစီကျင်းဝဲတို့နဲ့ဖွဲ့စည်းထားတဲ့လူရှင်တော်အဖွဲ့ဖြစ်ပြီးသူတို့အားလုံးဟာဆရာနာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့ຫນွေဥတော်လိုင်းရဲ့အစာပိုင်းမှာတက်ညီလက်ညီပါဝင်ခဲ့ကြသူတွေလည်းဖြစ်ပါတယ်။ဒါပေမဲ့လည်းအဖွဲ့ဝင်၅ဦးရှိတဲ့ Five Star Lucian တော်အဖွဲ့မှာ Lucian တော်အောင်တော်တဦးတည်းသာ Sirian လောက်ကတော်လိုင်းရဲ့မှာထက်ထဲဝင်ဝင်ပါဝင်လာတယ်လို့လည်းသိရပါတယ်။ Five Star Lucian တော်အဖွဲ့မှာတပွင့်နဲ့ပွင့်နဲ့ကျဲဖြစ်တဲ့ Lucian တော်အောင်တော်ဟာဟာကားကောင်အဖွဲ့ရဲ့တော်လိုင်းအငိမ့်တွေနဲ့ဇလန်းတူတွေမှာလည်းနောက်ွယ်ကနေကူညီရိုက်ကူးပေးခဲ့သူဖြစ်တယ်လို့သိရပါတယ်။ဒါပြင်အခုလက်ရှိမှာလေတီလေးတီလူရှင်တော်အဖွဲ့ရဲ့လူရှင်တော်စိန်သီးနဲ့တွဲပြီးလွတ်လပ်ခါမှာအမြတ်ဝင်မဲ့ဇာကားကိုရိုက်ကူးထားကမကြခင်မှာပြသနိုင်မှုပြင်ဆင်နေတာလည်းဖြစ်ပါတယ်ရှင်။